နိုင်ငံအစီအပိုင်းကစိတ်ကဲမြို့ကွန်းဆောင်ကို UNESCO အဖွဲ့ကြီးကကမ္ဘာအမွေအနှစ်စာရင်းထဲထည့်သွင်းပေးလိုက်ပါတယ်။တခါတုန်းကအီတလီလူမျိုးမာကိုပိုလိုကအမတန်ကြီးကျယ်ခမ်းနားမြင့်မြတ်တဲ့မြို့ဆိုပြီးချီးကျူးခဲ့တဲ့မြို့ဖြစ်ခဲ့တာပါ။အဲ့ဒါကြောင့်တရုတ်နိုင်ငံမှာ UNESCO ရဲ့ကမ္ဘာအမွေအနှစ်နေရာ96နေရာတည်ရှိလာပြီလို့စီဂျီတီယန်ကတင်ပြပို့ပါဗားတယ်။ကွန်းဆောင်ဆိုရယ်တရုတ်ရဲ့ကွန်ပဏီဒါတိုက်ကြီးအဖြစ် UNESCO ကလက်ခံလိုက်တာဖြစ်ပါတယ်။ ၄၄ချိန်မြောက်ကပအမွေနှင့်ကော်မတီအစည်းအဝေးကိုတရုတ်နိုင်ငံဖူကျင်းပြည်နယ်ဖူဆောင်မြို့မှာကျင်းပနေတာဖြစ်ပြီးအဲ့ဒီကော်မတီအစည်းအဝေးကလက်ခံလိုက်တာဖြစ်ပါတယ်။ဖူကျင်းရဲ့ကျင်းမြောက်တဲ့ကံယူရန်တခြားတည်ထားတဲ့အဲ့ဒီကွန်ဆောင်မြို့ဟာတမိုင်းဝင်ပိုလန်မှကြည်တခြားကပအကြီးဆုံးစိတ်ကမ်းမြို့တွေကတမျိုးအဖြစ်တမိုင်းမှရှိခဲ့တာပဲဖြစ်ပါတယ်။အထူးသဖြင့်ရှီဟောင်းတရုတ်တို့ရဲ့စွန်မင်းဆက်နဲ့ရွှမ်မင်းဆက်တို့မှာဖြစ်ပါတယ်။မြို့မှာအုတ်ချုံရေယုံ ပါဒါရေးဆိုင်ရာအစအုပ်တွေနဲ့ရုထူတွေနေရာ၂၀နာနေရရှိပါတယ်။အဲ့ဒီလက်ရရေးချင်းရင်ကျဲမှုဘောင်းစုံထွန်းကားခဲ့တဲ့နေရာဖြစ်တတ်မှတ်နိုင်ပါတယ်။ရင်ကျဲမှုဆိုင်ရာအမတ်တွေကဒေတာတွေနဲ့ရုထူတွေလဲရှိနေပါသေးတယ်။တွေ့တယ်မြည်တယ်နဲ့တန်တယ်တွေထုတ်လုပ်ပြီးတရုတ်ပို့ဆောင်ရေးကွန်ရက်ဟာလည်းတရားရတွေနဲ့ဖွဲ့စည်းချိတ်ဆက်ထားတာဖြစ်ပါတယ်။စိတ်ကမ်းတွေဇေဒီပထိုးတွေလည်းတည်ထားတာတွေ့ရပါတယ်။ဆွန်းနဲ့ရွမ်မင်းဆက်တွေမှရှိခဲ့တဲ့ကွမ်ဆောင်ဟာ